မနီပါအားလုံးပဲမင်္ဂလာမနက်ခင်းလေးပါရှင်အာမချော့လေ YouTube မှာဒီနေ့အဲသူများအကြောင်းလေးနည်းနည်းသွားပြီးတော့နားထောင်မိရတိလားတကယ်ကိုတန်ဖိုးရှိတဲ့အကြောင်းအရာလေးကိုလေမချော့အားလာပြီးဝေမျှပေးတာတိလားနော်အဲ့တော့ဟိုမချော့တို့ကြွမ်းကျင်မှုကနေသူများတွေငွေဘလို့ရှာသွားလဲဆိုတာလေးကိုသိစေချင်တယ်ပေါ့နော်အဲ့တော့မချော့တို့ကိုယ်တိုင်နေလဲဒါအတူယူရမယ်အဲလိုက်ပြီးတော့ဒါလေးလာရမယ်တော့အဲ့တော့ကိုအောင်မြင်ခြင်းနဲ့ပတ်ဆက်ရှာခြင်းနဲ့ဆိုရင်ပတ်ဆက်ရှာတတ်တဲ့လူတွေအောင်မြင်ခြင်းတဲ့လူတွေကိုမချော့တို့တွေဒါသူတို့နားမှာနေပါဆိုပြီးတော့ဇကပုံလိုမျိုးပြောကြတယ်ပေါ့နော်အဲ့တော့အဲ့လိုလူတွေကိုလေးလာရတာပေါ့နော်အဲ့တော့လေးလာတာလေးကိုမချော့ဒီနေ့ဝေမျှပေးခြင်းနဲ့အဲ့တော့အရန်တံမှုရှိတယ်နော်ဒီ like လေးကတကယ်တံမှုရှိပါတယ်လူတွေဘာကြောင့်မအောင်မြင်ရတာလဲလူတွေဘာကြောင့်အောင်မြင်နေတာလဲလူတွေဘာကြောင့်ပတ်ဆက်ရှာနိုင်တာလဲလူတွေဘာကြောင့်ပတ်ဆက်မရှာနိုင်လဲဆိုတာလေးတွေဒါသုံးသပ်မိတာလေးတွေပေါ့နော်ပြောပြရမယ်ဆိုရင်တော့မချော့လူငယ်ငယ်တုန်းကဆိုရင်မန္တလေးမှာလေမန္တလေးမှာဖျားကြီးကအချင်းပေါင်းအရန်နာမည်ကြီးတယ်ဖျားကြီးရောက်ရင်အဲ့ဒီအချင်းပေါင်းကိုသွားစားတကယ်ကိုသွားစားကျင်ကြကွာလူတိုင်းလူတိုင်းဖျားကြီးချင်မောင်းဖျားကြီးချင်မောင်းဆိုမချတို့ငငယ်တော့ဖျားကြီးကိုသွားတယ်ဖျားကြီးနဲ့မချတို့နေတဲ့နေရာနဲ့ဆိုရင်ချီကျင်သွားလို့ရတယ်အဲ့တော့ဖျားကြီးနေဖျားကြီးသွားတယ်ဆိုဘာလို့လဲအချင်မောင်းဝယ်စားတယ်ဖျားကြီးချင်မောင်းဆိုနာမည်ကြီးတယ်ပေါ့နော်အဲ့တော့ဖျားကြီးချင်မောင်းဆိုရန်စားကျင်ကြတာပေါ့အဗမာနိုင်ငံမှာပေါ့နော်အဲ့တော့မြန်မာလူမျိုးတွေတော်တော်များများလည်းအဲ့လိုပဲချင်ငါဆက်အချင်မောင်းဆိုကြိုက်ကြတယ်ထိုင်းမှာဆိုရင်လည်းဗာလဲထိုင်းကပိတောင်းလို့ဗာလို့ဆိုတော့အရန်နာမည်ကြီးရေနော်ထိုင်းကပိဆိုခုတို့မမာနိုင်ငံမှာပဲဝယ်စားနေကြတာထိုင်းကပိရေဘူးတွေဆိုရင်တဘူးကို3000လို့ဟဲ့လားအခုတော့ဘယ်လောက်ရှိလဲတော့မသိဘူးအရင်တော့3000ကျော်ရှိတယ်အခုတော့ဝယ်မစားကြတော့မသိတော့ဒါမျိုးလေးတွေရှိတယ်ပေါ့နော်အဲ့တော့ပြောပြချင်တာကအချင်းမောင်းနော်ရက်ွက်ထဲမှာဆိုရင်အချင်းမောင်းဘယ်လောက်လဲအချင်းမောင်းတပွဲဆိုရင်အချင်းမောင်းဆိုရင်မချို့ဒီရက်ွက်ထဲမှာတော့လက်တော့အချင်းမောင်းလေးတွေ300ဘူးတို့900ဘူးတို့ရတယ်နော်300ဘူးတို့900ဘူးတို့အချင်းမောင်းဆိုရင်ဝယ်စားကြအချင်းမောင်းလဲလေးတွေနဲ့လူတိုင်းကွာတော်တော်များများမိန်းမတွေကချင်းငါဆက်မကြိုက်တဲ့မိန်းမဆိုမရှိကြဘူးလေနော်အဲ့တော့သတင်းကောင်းပါခြင်းနဲ့ရန်ကုန်ကလူတွေဒီနေ့ YouTube မှာကြည့်လိုက်ရလို့ပေါ့နော်အခုရန်ကင်းစင်တာမှာဟိုမနန်းဆိုပြီးတော့အချင်းမောင်းရောင်းနေတယ်လေအဲစိုက်ဖွင့်ထားတယ်မနန်းဆိုပြီးတော့လေတနေ့တနေ့အချင်းမောင်းဘယ်လောက်ကိုရောင်းရတယ်ထင်လဲသိလားအချင်းမောင်းတော့အချင်းပေါင်းလက်လုံးအချင်းပေါင်းနော်ကိုကကိုလက်နဲ့လုတ်တဲ့အချင်းပေါင်းတနေ့ကို8သိန်းရနေပြီးတော့မှ10သိန်းမိုးထီရောင်းရတယ်တဲ့တညက်နေတော့တနေ့မဟုတ်တနေ့ကမို့12နာရီရနေ9နာရီထီဖွင့်တာ12နာရီရနေ9နာရီထီဖွင့်တဲ့အချင်းပေါင်းကတနေ့ကို8သိန်းရနေ10သိန်းမိုးရောင်းရတယ်တဲ့ဒီနေ့ YouTube မှာကြည့်လိုက်တာမနန်းချင်းပေါင်းသွားစားရန်ကုန်ကလူတွေဟိုမှာအဲရန်ကင်းစန္ဒနာလေးမှာနော်ရန်ကင်းစန္ဒနာလေးမှာတပွဲကို2500နော်သူပြထားတာလေးတွေဆိုရင်လည်းအရန်ကိုတတ်တတ်ရှင်းရှင်းနော်တတ်တတ်ရှင်းရှင်းတတ်တတ်ရရကလေးတတရရလေးလုံးဝအောင်မှလက်လုတ်အချင်းမောင်းလေးနော်အာကမီကယ်လို့ပြီးအရန်ကိုတတ်ရှင်းလက်ဆက်တော့ခါကြလူတွေကြိုက်မှာပေါ့ထိုင်းစတိုင်တုတ်ထားတဲ့အချင်းမောင်းနော်အချင်းမောင်းတပွဲကို2000ကနေ9000အုံးနေတာပဲနော်ဝယ်စားကြတာတနေ့ရောင်းအားကတနေ့ကို8သိန်းရနေ10သိန်းချမ်းခစ်ပြက်ကြီးမှစီးပွားမရှာနိုင်ဘူးဆိုခစ်တရပြက်နေလို့ဆိုနော်ချမ်းသာတဲ့လူတွေပတ်ဆက်ရှာနိုင်တဲ့လူတွေကရှာသွားကြပြီနော်ဒီနေ့ YouTube မှာကြည့်လိုက်ရတဲ့အရာလေးတစ်ခုနှစ်ခုပြောပြမယ်အဲ့ဒီအကြောင်းလေးတွေပြောပြမယ်မချောတို့တွေအောင်မြင်မှုပတ်ဆက်ရှာမှုဘယ်လိုလုပ်ကြရလဲဆိုတာကိုနီးလန်းလေးတွေဝေမျှပေးမယ်နော်ဝေမျှမယ်ပေါ့နော်မချောအမြင်လေးကိုဝေမျှမယ်ပေါ့နောက်တစ်ယောက်ကဘာလုပ်လဲဆိုဥမှန်ကြီးနော်ဥမှန်ကြီးလည်းသိကြမယ်ထင်တယ်မင်္ဂလာတောင်ညွတ်ကဥမှန်ကြီးလေဒါတို့ရန်ကုန်မြို့ကပဲဘဲမအဝေးတက်ကြည့်ကြမလို့မချောတို့ရန်ကုန်ကပဲနော်ဥမှန်ကြီးရဲ့ဒီငပိရေတပွဲ300အနည်းဆုံးနော်အဲ့ငပိရေအားဆိုရင်အဲ့ဥမှန်ညာအဲ့ဒီငပိကိုရောင်းပြီးတော့တပွဲ300တန်းငပိကိုရောင်းပြီးတော့သူတိုက်ဆောက်ပြီးသွားပြီးကားနှစ်စီးရှိသွားပြီးဝဲတာနော်တိုက်တလုံးရှိတယ်ကားနှစ်စီးရှိတယ်ဥမှန်ကြီးအဲ့ငပိကြီးငပိရဲ့တနည်းကိုဘယ်လောက်ခုရောင်းအောင်လဲဆိုတော့3သိန်းမျိုးရောင်းရတယ်တဲ့နော်တရက်ကို300တန်းတပွဲကို300တန်းငပိကြီးတနည်းကို3သိန်းမျိုးရောင်းရတယ်တဲ့အဲ့3သိန်းမျိုးတော့အရင်ကဘယ်လောက်ရှိလဲဆိုတော့သူ့ရဲ့လဲပေါ်မှာအပြင်စင်အဲ့ဒီသူခုချရောင်းတဲ့နေရာမှာအဲ့ဒါ3သိန်းမျိုးသူရင်းရတယ်အဲ့ပစ္စည်းမျိုးအဲ့2သိန်းမြတ်တယ်လားအဲ့လိုတော့မဟုတ်ပါဘူးဘာလို့လဲဆိုတော့ခါကြတော့သူရှိမှအလုသမား3ယောက်ရှိတယ်အဲ့လုသမားတယောက်ကိုတနေ့ကို2000ပေးရတယ်တဲ့နော်အလုသမားတွေကိုနော်အလုသမားတယောက်2000ရနော်အဥမှန်ကြီးကသူစီစဉ်ပေးထားတာပေါ့နော်အဲ့တော့အဲ့မှာသူကတနေ့ကိုဘယ်လောက်မြတ်လဲထွက်ကြည့်လိုက်တော့သူကားနှစ်စီးနဲ့လောလောဆယ်အဲတိုက်တလုံးရှိတယ်တဲ့သူကပြီးတော့ခါကြတော့ကယ်လီဖိုးနီးယားတို့လော့အိန်ဂျယ်လစ်တို့ထိုင်းတို့မလေးတို့စင်ကာပူတို့နော်ဒါတွေအကုန်လုံးကိုအဲ့ဒီငပိကြီးကိုပို့ရတယ်တဲ့နော်အဲ့ဒါအခုလက်ရှိနော်အရင်တော့အကြောင်းနေမို့အခုလက်ရှိအကြောင်းနေပြောပြအခုဒီနေ့ဒီချိန်မှာရန်ကုန်မြို့မှာအရိုက်ခက်စားနေတဲ့ရန်ကင်းစင်တာရှိကအချင်းမောင်းတနေ့ကို
Then yen nego, send an iron in Ghana, I don't go shit the yanny, said him with yarn, and so that Hali Mator, same with Alu, MC Annie, be interviewed Hali Mator, Tula Yalu. Yopiaba, Yopia, I don't catch out of Matonuria, but Pillow, Ludia got Lola Gugu, we shall lome yata, eh? No, Matoro, Matoro da online the marino, online moma, nepatalo Matopia Janaga, oh, through Yana, online Yana Mohuno, so someone will look to our other, or fly anywhere look to our. No, so I be a woman, you know, manano. Taga offline my young little Ludia. Ayo, Babylon Ludia got Lulugu, Amiale, Pablo Kutim, Amin, the Yarale, Pablo Pasani, Alumu, Mishana Yarale, Sure, Matoru, the daughter Lubio, Mabono, a yeti, a jowia little maturity, Wimia, Pizamare, and a palace, Rocajaro. Palo Umaniali, a good register out in Tare, Nangano Maduma Pont in Tare. No, Pablo, Tuga, the Yang, oh, Mapon, not the Yare, and it house, how darling, so Rocajaro. No, two bashimasu, Mapona, do you are? Palu lesro, two woman is renamed with a palu pira, lelu, mido cajara. Loga, mamma, mamma, look de ludi, and yadi she did it. Ay, mamma, mamma, look de ludi, and yadi, mamma, duha, mamma, ganga, lolo, dilumu chanta lagera, dilumu, a san she lagera, dilumu, wow, yeti la nagera. Tata mulu tua, canzatane dina meu, man, yiso, be a pira, are it. No? ပြပြကျင်တာသူအဲ့လိုမျိုးဖြစ်အောင်လို့သူဘယ်နှခုနှစ်ကနေစလုပ်ခဲ့လဲဆိုတော့2013ကနေစလုပ်ခဲ့တယ်တဲ့เนาะအခုဆိုရင်2013နဲ့2013မှာထားလိုက်တော့9နှစ်လောက်ရှိသွားပြီပေါ့အဲ့တော့ပြောချင်တာကလူတွေကခုခုကိုအထင်ကြီးကြဘူးเนาะမနန်းအခုတနေ့ကိုရှစ်သိန်းမိုးဆယ်သိန်းမိုးအချင်းမောင်းရောင်းကြတယ်တဲ့เนาะအချင်းမောင်းရောင်းကြတယ်စဉ်းစားကြည့်တနေ့ကိုရှစ်သိန်းမိုးဆယ်သိန်းမိုးအချင်းမောင်းရောင်းတယ်
ကိုယ့်ရဲ့အားသာချက်ကိုကိုမသိဘူးကိုယ့်ရဲ့တန်ဖိုးကိုကိုမသိလို့เนาะလဲလူတယောက်ကကိုယ့်အကြောင်းကိုသိသွားပြီကိုယ့်ရဲ့တန်ဖိုးကိုကိုသိတယ်ဆိုတဲ့လူတွေကเนาะကိုယ့်အကြောင်းကိုကိုသိတယ်ကိုယ့်ရဲ့တန်ဖိုးကိုသိတယ်ကိုယ့်ဘယ်နေရာမှာကျွမ်းကျင်လဲဆိုတာကိုသိရင်ငွေရှာတာအရန်လွယ်သွားတာလေเนาะငွေရှာတာအရန်လွယ်သွားတာဒါပေမဲ့လို့အချက်ချင်းကြီးငွေရသွားတာလို့မဟုတ်ဘူးเนาะเนาะမချောတို့တွေလည်းအဲ့လိုပဲကိုဘာကျွမ်းကျင်လဲကိုမသိဘူးဒီကကိုမနီယာအားတာလဲကိုမသိဘူးဟာဟိုလူကဓာကောက်နေဓာကောက်နေဆိုပြေးပြီးအားကြလိုက်ရပြန်ပြီပြေးပြီးလိုက်လို့ရလိုက်လို့လိုက်ရပြန်ပြီဒီလူကဒီအားဓာအားတာတယ်ဓာအားတာတယ်လို့ပြောရင်အားဒီဘက်ကိုလိုက်ကြည့်လိုက်ရပြန်ပြီဓာကိုလိုက်လို့လိုက်ရပြန်ပြီမချောတို့တွေဒီလိုနဲ့ပဲမချောတို့တွေအချိန်ကြီးကုန်တာသိမချော online ပေါ်မှာပို့ဆိုးတယ်မဟုတ်နာဘွတ်စီဘွတ်စီဒီနာဘွတ်စီဘွတ်စီဆိုလူတွေကအပြေးလွှားကြည့်ကြတာအပြေးလွှားစိတ်ဝင်စားတာအပြေးလွှားလိုက်လို့ကြတာသိလားအဲ့လိုမျိုးကိုပါအားတာတာလေเนาะကိုပါကြွန့်ကျင်တာလေဆိုတာကိုဂယုမဆိုင်ကြအောင်အဲ့ဒါကိုအလေးမထားကြအောင်အလေးမထားကြဘူးဂယုဆိုင်တယ်ဆိုတဲ့လူကလေအလေးမထားဘူးတံပိုးမထားဘူးကိုเนาะအဲ့ဒါကြောင့်လေမကျော်လို့တွေမအောင်မြင်တာဘာလို့လဲတချို့တွေဆိုရင်လေ post file လေအရန်အားတာတယ်ဒါ online ဘက်ကိုရောက်သွားပြီเนาะပြောပြမယ်တချို့တွေဆို post လောက်တာတအားအားတာတယ်သူများအားကြရလောက်အောင်ကို post တွေရေးနိုင်တယ်နော်သူများအားကြရအောင်လို့ creative တွေကောင်းတယ်နော်တချို့တွေကကြတော့ဒီ video လေးတွေလောက်တာဟာတာလေးတွေလောက်တာသူများစိတ်ဝင်စားအောင်လောက်တာအရင်အားတာဒါပေမဲ့လူတွေက design မမှတ်မလုပ်ကြဘူးကိုယ့်ကိုယ်ကိုအချိန်မပေးဘူးကိုယ့်ကိုယ်ကိုတတ်မိုးမထားဘူးကိုယ့်ရဲ့ကြွမ်းကျင်မှုကိုကိုယ်အသိမှမပြုကြဘူးအဲ့ဒီမှာရင်မချောတို့တွေကဇွဲကောင်းကောင်းနဲ့ဆက်မလုပ်ကြဘူးတိလားကိုယ့်ကိုယ်ကိုတတ်မိုးထားပြီးကိုယ်ကြွမ်းကျင်တာတွေကိုအချိန်မပေးတဲ့အတွက်အချိန်မပေးဘဲနဲ့သူများတွေလိုက်နော်သူများတွေကိုလိုက်လိုက်ပြီးတော့အချိန်ပေးခြင်းအားဖြင့်မချောတို့ကဘာဖြစ်သွားလဲဆိုတော့ခါကြတော့ကိုယ့်ရဲ့စ조사ရမယ့်အချိန်တွေကိုဒီဇိုင်းမတ်မတ်လုပ်ရမယ့်အချိန်တွေကိုယ့်ရဲ့ကြွမ်းကျင်မှုတွေကအလိုလိုနေဆုပ်ယုပ်ကုန်တယ်အလိုလိုနေမဖြစ်မြောက်လာတော့ဘူးเนาะအလိုလိုနေရင်မအောင်မြင်တော့ဟိုရောက်သွားလိုက်ဒီရောက်သွားလိုက်ဟိုရောက်သွားလိုက်ဒီရောက်သွားလိုက်နဲ့ဖြစ်နေတော့တာမန်းန်းတို့အခုတစ်နှစ်ကို၈သိန်းမူရောင်းရတယ်၁၀သိန်းမူရောင်းရတယ်အချိန်မောင်းတော့တစ်နှစ်မဟုတ်တစ်ညနေ၁၂နာရီရနေ၅နာရီတော့တွင်အချိန်မောင်းတစ်နှစ်ကို၈သိန်းရနေ၁၀သိန်းမူရောင်းရတယ်အချိန်ပေါင်းလက်လုံးအချိန်ပေါင်းရောင်းရတယ်တဲ့အခုရန်ကုန်နာမည်ကြီးပြီးခေစားနေရပေါ့အချိန်ပေါင်းတစ်ပွဲကို2500ရှိတယ်အဲ့ဒီ2500နဲ့တန်နဲ့တန်ရှင်းတည့်ရမှုနဲ့လုတ်ပုံကင်ပုံတွေတို့မှရှိတယ်ကိုယ့်ရဲ့ကျွမ်းကျင်မှုကိုလူတိုင်းကမတန်မှုမထားဘူးတိလားကိုအမြဲတမ်းဘယ်လိုပြောမလဲကိုယ့်ရဲ့ကျွမ်းကျင်မှုနဲ့ကိုယ့်ရဲ့အရေးအချင်းတွေကိုယ့်ရဲ့ကိုတော်တဲ့နေရာတွေကိုအတိမတ်မပြူတန်မှုမထားဘူးအတိခတန်မှုမထားတာနော်ကိုအမြဲတမ်းအထင်သေးတာဒါတွေကမချောတို့ကိုမအောင်မြင်စေခြင်းအကြောင်းတရားတွေပဲကိုယ့်ရဲ့ကြွမ်းကျင်မှုလူတိုင်းမှာရှိတယ်နော်ကိုယ်ကြွမ်းကျင်မှုကိုယ့်ရဲ့အားသာချက်လူတိုင်းမှာရှိတယ်ဒါတွေကိုကိုယ့်ကိုယ်ကိုတချို့ကမြင်ကိုမမြင်တာ
ti lah kau beri ni ama cuma jenis soalnya kau mami mu kau beri ni ama ada le soalnya mami mu mami biar nak malah tamu mata jauh kuku luriya no luriya kau kuku tamu mata jauh kau cuma jenis kau tamu mata jauh kuku kuku atin tay biro tu nyari kau beri lagi atin jini dek kama kau surat saya mama lupa cemas sih mana tu nyawa lagi ni kau dua dek cemas biro kau aja mesti jauh dong no kau aja jauh malu ya lo alup sih dah no sesuatu mana no mana sih naian mana ni lah sesuatu naian ibu rumah ganai dua dek cemas mount ni wo lalu cemas sih daya ni saya daya mu yang wanita balau aja bukan ni jadi aneh tu cemas yang tahu dalam ni mem tapi aku nak tahu ni ganau sih dek jadi apa jadi balau pasang shadow le ada tuga Thai mana ni ke de, juga tajilai no, tajilai Thai ni saja no, kau dah mula. Aibah mana ni ke de, tu mesin lah la, mesin ni ni jatuh ni, macam aibah dorang tak mesti, no. Mana jangan ubi ubi awam, tu awak ni mana yang ni, tajilai mana tu, mesin ni pun ni, dulu Thai sah sah ni yang ni, mesin mana tu, cuma orang ni tu pun dah ni, mesin ni dulu ber yang ni, ada tu yang kau mula lah ni de, Thai sah sah tu ke sah ni cuma, tu le yang ni mesu biru, no, yang ni mesu ni mana cuma aku Thai ngapir orang Thai ngapir ayi ni tu awak. Sabiro jauh na, aku dengen aku, no, rasu cuma lihat dengen aku, sedaya ni, sedaya ni, sedaya, aci mau yang mana, yang kau mah, no, yang kesan dah nama, ni le sana naya ni, ngan aku tipu ni, ada balu le, tu ko tu dah muthal lo, tu ye ada cakup tu gayu sai lo, deh la, tu ye cuan cemu ko tu tu lop dah dahali, no tu lop dah di Thai sah lop dah di Thai ngapir lop dah de, no, eh, tu dahali lop me, oh, kilo ni mah biro sah le, ni nengen jah lu dia. อะไรนี่เราเห็นเราเห็นเราเห็นเราเนี่ยดูด่าลีดีกูยาวเนี่ยยาวเนี่ยอ๋อลูดีกงว่าดามิวใจด่าไปแล้วลูดีดามิวดีอะไรดูเช่าบ้านอะไรแบบพูดมาเอาเมลีสุดใจนี่พูดเนี่ยตัวผู้มาไล่จีเกล้ามาพูตัวดีเช่าบ้านอะไรนี่ประมาณถ้าใครยังกูยาวแล้วยังกูมาเจ้าเนี่ยแล้วตัวเช่าบ้านนี่กูแบบตัวยูยูตาตายาวเนี่ยยูยูตาตาตั้งแต่ชื่อตั้งแต่เยอะๆอาเซนจะมีแต่มีเอาโจซาบียาวเนี่ย ปากเกจิ่งกางเท่ากางโจซาบีลูกเดียร์ยาตากางเท่ากางก็มีแค่รุ่นไหนตอนเราลูกอังเช้าเนี่ยที่เราเนี่ยตุกตุกดามูทาบีตุกตุกอาเชนีเบบีรอตุกจะใช้มาแบบลูกไรด้าคุ้มส่วนยี่แล้วตาชิลัยมาพูนเนี่ยแม่ใช้มาพูนเนี่ยคุ้มยังคงมาพูนเนี่ยตุกยังเอาเมียนาบีแต่เนี่ยโอ้ชุดเดียร์เนี่ยเสียดีอาเชนมาอย่างว่าละชุดเดียร์เนี่ยเสียดีสนใจจังไปเอาเสียกางไรด้าตุยเอ็นดับยูเดียวมาช่วยจีไรยาละคุ้มเลยไหมเนาะไอ้เราขาจารอ ภาษาของมันรู้ชาติว่าอะไรสุดยอดจริงๆนะมาชอบอะไรบ้างมาก็ยังอาตาจักรกูมาชอบเรื่องนั้นแบบนี้มาตีจ้าบุนั้นแบบนี้ก็ยังอาตาจักรกูกูรู้เรื่องประตูมันมาตีจ้าบุอะไรขั้นสูงไหมเนาะกูอาตาจักรกันเลยกูภาษาชาติใหญ่เลยภาษาชาติพูดสุดละกูอาตาจักรกูตีใหญ่เลยเพราะฉะนั้นเนาะกูพาอาตาละเลยมาชอบรู้สุดไล่หมดมาไล่เลยนะอาตาเลยแต่ชิ้นเดียวเปล่าที่ชอบมาชอบรู้ไล่เลยเนี่ยไล่เลยเนี่ยเสียงเนี่ยไล่เลยเนี่ยเชียร์รีบีเนี่ยที
ရေးကြီးဆုံးလူတွေကဟိုလူကဟိုလူဟိုလူလို့ဆိုနေလိုက်ကြည့်ပြန်ဒီလူကဒီလူဒီလူဒီလူဆိုနေလိုက်ကြည့်ပြန်ရောသူများအတွက်အချိန်ရှိတယ်ကို့အတွက်ကိုအချိန်မရှိဘူးကို့အားတာချက်ကိုကိုသိရမယ်နံပါတ်1နံပါတ်2ကို့ကိုကိုအချိန်ပေးရမယ်နံပါတ်3အရေးကြီးဆုံးအချက်ကကို့ကိုကိုအထင်မသေးရအောင်သိလားလူတွေကကို့ကိုကိုအထင်သေးတယ်သူများကိုပဲအထင်ကြီးကြတယ်နော်သူများကိုပဲအထင်ကြီးကြတယ်တကယ်တမ်းတော့ကို့ကိုကိုအထင်သေးတယ်ငါလုံနိုင်တယ်လို့ကို့ကိုကိုဘယ်တော့မှမယုံကြည်ဘူးမချောကိုတိုင်းကစမချောလဲအဲ့လိုပဲနော်ကိုကိုရဲ့အားသာချက်ကိုကိုသိတယ်မချောနော်သူများကိုအချိန်မပေးဘူးကို့ဆရာတွေလိုက်တော့မချောအကုန်လိုက်မကြည့်ဘူးဒါရှင်းရှင်းပြောပြတာသူများကိုအချိန်မပေးဘူးအဲ့နှစ်ခုလုံးလုပ်တယ်ဘတ်ဒါပီမဲ့လို့ကိုကိုကိုအထင်သေးတယ်ကိုလုံနိုင်တယ်လို့ဘယ်လုံးမှမယုံကြည်ဘူးကိုလုံနိုင်တယ်ကိုဖြစ်နိုင်တယ်လို့ကိုကိုကိုဘယ်တော့မှမတွေးဘူးသိလားအဲ့အချက်တွေကငါတို့ကိုကြဆုံးစေတဲ့အချက်တွေပဲနော်အဲ့ဒီအချက်တွေကငါတို့လုံနေတဲ့အလုပ်တွေကိုနှောင့်နှေးစေတဲ့အချက်တွေပဲဘယ်အရာမဆိုငါတို့လုံနိုင်တယ်ဆိုတာကိုငါတို့ယုံကြည်ရမယ်ငါတို့အကြီးကြီးလုံနိုင်တယ်အာမဖြစ်နိုင်သေးဘူးမိုင်းတမီးကမပြည့်စုံသေးဘူးမချောကိုတာအိုးငါထပ်ပြီးသင်တန်းတွေတက်ဦးမှာရမှာငါစူးစမ်းဦးမှာဖြစ်မှာအဒီလောက်နေမရသေးဘူးငါဘာလုံနေလဲမသိဘူးအမြဲတမ်းကိုကိုအထင်သေးနေတာသိလားအဲ့တော့ကိုကိုကိုအထင်သေးနေတာအရန်အန်ရကြီးတယ်နံပါတ်1ကိုယ့်ရဲ့ကျွမ်းကျင်မှုကိုကိုကောင်းကောင်းသိရမယ်နော်ကိုပဲနေရာမှာကျွမ်းကျင်တာလေနော်မနန်းတို့နေ့တစ်ဝက်နဲ့7နာရီရနေ9နာရီတော့အချိန်မောင်းရောင်းတာပတ်စံ8သိန်းရနေ10သိန်းတစ်နေ့ကိုရောင်းအားရှိတယ်အခုလိုခက်ပြက်ကြီးထဲမှာကြည်စမ်းဘလောက်တောင်အားကြဖို့ကောင်းလိုက်လဲနော်ဘလောက်တောင်အတူယူဖို့ကောင်းလိုက်လဲသူ့ရဲ့စိတ်မြစ်ကိုသွားရှာတာချီလိုက်မှာမဲဆိုင်မှာအခုရန်ကုန်မှာအချိန်မောင်းရောင်းတာ
ဒါပေမဲ့သူ့ကိုသူတတ်မိုးထားတယ်သူ့ရဲ့လုံနိုင်ဆုံးအောင် तू အတိမတ်ပြုတ်တယ်သူ့ကိုသူသူမြင့်တင်တယ်သူ့ရဲ့အခြေမှောင်ရိုက်ပြထားတာနဲ့ရင်ကိုအရန်ကိုဘလောက်တက်ရက်ပြီးတော့ဘလောက်ဘယ်လိုပြောမလဲတန့်ရှင်းပြီးတော့ဘလောက်ဟိုကက်မီကယ်နဲပြီးတော့ဘယ်လိုပြောမလဲဟိုစားခြင်းစရာအစင်တန်းဘလောက်မြင့်နေတယ်လဲဒါကြောင့်မလို့သူများနေ2000လို့5000လို့တပွဲကိုအနည်းဆုံး2000ရောင်းတာလေ2000လို့5000လို့ပေးစားကြတာအဲ့မှာမတက်ရက်ပြီးတန်းစီပြီးတော့ဝယ်နေတာတထေးသေးကြီးပဲသိလားအဲ့တော့သူ့ကိုသူတံမိုးထားပြီးသူ့ကိုသူအချိန်ပေးပြီးတော့သူ့ရဲ့လုံနိုင်စွမ်းကို तू မြင့်ခဲ့တာအဲ့တော့လူတယောက်ကနံပါတ်1ကိုကျွမ်းကျင်တာပါလဲဆိုတော့အရင်သိရမယ်နော်နံပါတ်1ကိုကိုကိုအချိန်ပေးရမယ်သူများတွေအချိန်ပေးနေတာတွေတတ်နိုင်ဆုံးရှော့ပါကိုမလို့အပ်ဖူးဆိုတဲ့အရာတွေကိုကိုအတတ်နိုင်ဆုံးဟောဘာလို့လဲဘာလို့လဲလိုက်ရှာနေမယ်အစားနော်ကိုရဲ့ကျွမ်းကျင်မှုကိုအတိမတ်နံပါတ်1ပြုရမယ်ငါဘယ်နေရာမှာကျွမ်းကျင်လဲဟုတ်ပြီငါကျွမ်းကျင်တယ်ဆိုတဲ့အစ်စ်ဒုတိယအစ်စ်မှာကျတော့ကိုကိုကိုဘလောက်အချိန်ပေးလဲဒီကိုကျွမ်းကျင်တဲ့အလုပ်ပေါ်မှာကိုဘလောက်အချိန်ပေးလဲအဲ့အရန်ရေးကြည့်တဲ့အချက်ဖြစ်တယ်။နော်လူတွေကကိုကိုကိုအချိန်မပေးကြဘူး။ကိုကျွမ်းကျင်မှုကိုဘယ်လိုပြောမလဲ။ပို့ပို့ပြီးကျွမ်းကျင်အောင်ပို့ပို့ပြီးကောင်းမွန်လာအောင်ကိုကိုကိုတည်တည်ချာချာသုံးသပ်အချိန်ပေးခြင်းမရှိကြဘူး။ချောတို့တွေကအဲ့တတိယအစ်စ်အနေနဲ့ဘာလဲဆိုတော့ခါကြတော့ကိုကိုကိုအထင်သေးတာ။ကိုကိုကိုအထင်မကြီးတာ။အထင်သေးတာအထင်မကြီးတာအတူတူပဲ။အထင်မကြီးတာပေါ့ကွာ။နော်ကိုရဲ့လုံနိုင်စွမ်းတွေကိုကိုအထင်ကိုမကြီးတာကိုကိုကိုအဲ့ဒါမချောကိုယ်တိုင်ကိုအဲ့လိုဖြစ်တာအဲ့လိုဖြစ်နေတာဒါကြောင့်မသူများတွေကိုလည်းပြောပြချင်တာအဲ့လိုဖြစ်လို့မရဘူးတို့တွေကတို့ရဲ့လုံနိုင်စွမ်းတွေအထင်သေးလို့မရဘူးမချောအမြဲပြောတယ်ချဲရဲ့မချောကလေဘာလို့နေလဲမသိဘူးတကုတ်ကုတ်လို့နေတယ်မချောတင်တန်းနေတက်အောင်မှရမယ်မချောဘာလို့နေလဲမသိဘူးမဟုတ်ဘူးဆရာမချောတကုတ်ကုတ်လို့နေတယ်ကိုကိုကိုအမြဲတမ်းအထင်သေးနေတာကိုလုံနိုင်တယ်ဆိုတာကိုအမြဲတမ်းအထင်သေးနေတာကိုကိုကိုအထင်မကြီးတာကွာအထင်မသေးဘူးလို့ဆိုရင်တော့မကိုကိုအထင်မကြီးတာအာလုံနိုင်စွမ်းရှိတယ်ဆိုတာကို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 အတိမတ်မပြုတ်တာအဲ့ဒီမှာကိုယ့်ရဲ့လုံနိုင်စွမ်းเนี่ยတဖြည်းဖြည်းတဖြည်းဖြည်းကျလာတာသိလားကိုဘယ်လိုပြောမလဲကိုလွတ်လွတ်ကူကူအောင်မြင်မဲ့အရာတွေကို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 ခက်ခဲအောင်လို့ကိုကိုကိုတို့ကပိတ်ဆို့တာဒီလိုနီးအားဖြင့်ကိုကိုကိုမအောင်မြင်စေတာကွာတို့ online ပေါ်မှာပို့ဆိုးတယ်မချောပြောပါရဲ့နော်ဟိုပြေးကြည့်လိုက်ဒီပြေးကြည့်လိုက်ကိုကိုကိုတော့အားမရဘူးနော်သူများကိုအမြဲတမ်းပြေးပြေးကြည့်ရင်းနဲ့အော်ဟို brand ကောင်းတယ်ပြေးရောင်းလိုက်ဒီ brand ကောင်းတယ်ပြင်းရောင်းလိုက်မချောတို့နေနော်ဟို brand ကဘာဖြစ်တယ်ဒီကဘာဖြစ်တယ်ဟို leader ကဘာဖြစ်တယ်ဒီလူကဘာဖြစ်တယ်ဟိုပြစ်ကတ်လိုက်ဒီပြစ်ကတ်လိုက်ဒီလုံးဟုတ်တယ်ပဲအချိန်ကြီးကုန်းလာခဲ့ကြနော်ကိုကိုကိုအထင်မကြီးပဲနဲ့သူများကအမှန်တော့ကိုကိုကိုအထင်သေးတာနော်သူများကအထင်ကြီးကြီးရင်းနဲ့ပဲမချောတို့အချိန်ကုန်ကြအဲ့တော့ဒီဇိုင်းမမတ်လုပ်ဖို့လိုတယ်ကိုကိုကိုအချိန်ပေးဖို့လိုတယ်အောင်မြင်ဖို့ရကိုရဲ့လုံနိုင်စွမ်းတွေကိုကိုအကြီးကြီးအထင်ကြီးထားဖို့လိုတယ်အဲ့နောက်ဆုံးအချက်သူများတော့မသိဘူးမချောရဲ့လိုအပ်ချက်ကအဲ့ဒီနောက်ဆုံးအချက်ပဲမချောတို့လုံနိုင်စွာမချောတို့အထင်မကြီးကြကိုကိုကိုအမြဲတမ်းအထင်သေးတာနော်သူများကိုအထင်ကြီးနေတာအဲ့အဆိုးဆုံးအန်ရယ်ပဲကိုတွတ်တော့အဆိုးဆုံးအန်ရယ်ပဲနော်ကိုတွတ်တော့အဆိုးဆုံးအန်ရယ်ပဲအဲ့တော့အားလုံးကိုဖြစ်စေချင်တာကဒီနေ့ပြောပြချင်တာကမချောတို့ကျွမ်းကျင်မှုကနေငွေရှာခြင်းနဲ့ဆိုတဲ့လူတွေနော်ပတ်စံအများကြီးဝင်ခြင်းနဲ့လူတွေနံပါတ်1ကိုအကြောင်းကိုကိုကိုရဲ့ကျွမ်းကျင်မှုကိုကိုအရင်ဆုံးသိအောင်လုပ်ပါနော်တနေ့တလတရက်ထဲနဲ့သူဖြစ်လာတာမဟုတ်ဘူးအဲ့လိုပဲဥမာကြီးလည်းတနေ့ကိုငပိရေ3သိန်းမူငပိရေကျို3သိန်းမူရောင်းရပြီးတော့တနေ့တနေ့ကိုသိန်းနဲ့ချီမြက်နေတာသူလည်းအခုမှစလုပ်လာတာမဟုတ်ဘူးနော်ခင်စာလင်းရေမင်္ဂလာပါ तू 2013ခုနှစ်ကစလုပ်ခဲ့တာတဲ့နော်အဲဟုတ်ပြီအဲ့လိုပဲမချောတို့ရဲ့အလုပ်ကိုသူ့ကိုသူဘယ်လောက်တာမထားလဲဥမာကြီးဆိုမှသူ့ရဲ့နာမည်နဲ့သူ့ရဲ့ logo နဲ့ register တော့တင်လိုက်ပြီနော်သူ့အတုပလုံးလို့မရအောင်ကယ်လီဖိုးနီးယားကိုလည်းရောက်ပြီလော့အန်ဂျလိစ်ကိုလည်းရောက်ပြီသူငပိရေကစင်ကာပူမှာရှိတယ်ထိုင်းမှာရှိတယ်မလေးမှာရှိတယ်အမလီဘလောက်တောင်မှဘယ်လိုပြောမလဲကိုကိုကိုဘလောက်တောင်မှတံမိုးထားကြလဲဆိုတော့လူတွေကပြောပြတယ်နော်အဲ့တော့တို့တွေမအောင်မြင်သေးတာကကိုယ့်ရဲ့ကျွမ်းကျင်မှုကိုကိုမသိသေးလို့ကိုကိုကိုကျွမ်းကျင်မှုကိုတိတိတိုင်အောင်အချိန်မပေးလို့အချိန်ပေးသည့်တိုင်အောင်ကိုယ့်ရဲ့လုံနိုင်စွမ်းတွေနဲ့ကိုကိုကိုအထင်သေးနေလို့အထင်မကြီးသေးလို့ကိုယ့်ရဲ့လုံနိုင်စွမ်းတွေအများကြီးကိုကိုစိတ်တက်ကိုမြင့်ထားဖို့လိုတယ်ဆိုတော့မချောကဒီနေ့ပြောပြချင်တာနော်အဲ့တော့ဒါအတူယူစရာလေးတွေပေါ့အဲ့တော့မချောတို့အောင်မြင်ခြင်းနဲ့အောင်မြင်တဲ့လူတွေနားမှာနေပါဆိုတာသူတို့နောက်ကိုသွားကတ်ခိုင်းတာမဟုတ်ဘူးနော်သူတို့ဘလို့စူးစားလဲသူတို့ဘလို့အလုံးလုံးလဲဆိုတော့မချောတို့လေ့လာသင်ယူရတာဖြစ်တယ်နော်ဒါမချောကိုယ်တိုင်ဒီနေ့လေ့လာသင်ယူလိုက်တာပဲအဲ့ဒါကိုမချောဒီမှာပြန်လာမျှဝေပေးတာအဲ့တော့ကိုယ့်ရဲ့အရေးချင်းနဲ့ကိုယ့်ရဲ့လုံနိုင်စွမ်းတွေကိုတို့တွေအထင်ကြီးရမယ်ကိုကိုကိုအထင်ကြီးရမယ်ယုံကြည်မှုရှိရတာပေါ့ကွာတကယ်တမ်းပြောရရင်နော်အောင်မြင်တဲ့လူတွေကစက်ကွန်ဖီဒန့်မြင့်ကိုမြင်ရမယ်ယုံကြည်မှုကိုကိုကိုယုံကြည်မှုကိုကိုကိုအထင်ကြီးမှုရှိကိုရှိရမယ်တရက်လုံးအထင်ကြီးနေတာမျိုးတော့မကောင်းဘူးကွာအဲ့ဒါကြမာနာပေါ့အဲ့
တော့ကိုယ့်ရဲ့လုံနိုင်စွမ်းအတိတ်ကကြွန့်ကျင်မှုအသိဖို့လိုတာပေါ့နော်ကြွန့်ကျင်မှုသိရမယ်ကိုယ့်ကိုယ်ကိုအချိန်ပေးရမယ်အဲ့ဒီကိုယ့်ရဲ့ကြွန့်ကျင်မှုနဲ့ကိုယ့်ရဲ့လုံနိုင်စွမ်းတွေကိုအထင်မသေးဖို့လိုတယ်နော်အထင်မသေးဖို့လိုတယ်ယုံကြည်မှုအပြည့်နဲ့ကိုယ့်ကိုယ်ကိုအထင်ကြီးလေးစားပြီးတော့ကိုယ့်ကိုယ်ကိုအထင်ကြီးမယ်ကိုယ့်ကိုယ်ကိုလေးစားမယ်ကိုယ့်ကိုယ်ကိုအချိန်ပေးမယ်ဒီလိုမျိုးအားဖြင့်မချောတို့ရဲ့ပတ်စံတွေအများကြီးကိုဝင်လာနိုင်တဲ့လူတွေဖြစ်အောင်လို့မချောတို့ရဲ့ဒီဇိုင်းမမစူးစမ်းသွားဖို့လိုတယ်တရက်သေးတညရဲတမနဲ့တဲ့တော့မရဘူးဒါအားလုံးသိကြမယ်เนาะအခုလက်ရှိဒီနေ့မချောပြောပြတဲ့လူနှစ်ယောက်အကြောင်းအရန်ကိုပဲဂုံယူပျော်ရွှင်စရာကောင်းတယ်เนาะအဲ့တော့မချောတို့တွေစူးစမ်းကြမယ်စူးစမ်းကြမယ်ဒီနေ့ဆက်ပြီးတော့ကိုကိုကိုအထင်မသေးနဲ့တော့ကိုရဲ့ကြွမ်းကျင်မှုကိုကိုအရင်ဆုံးသိအောင်လုပ်မယ်ဒါလည်းနည်းနည်းတော့ခတ်တယ်မချောလဲကိုကိုကိုကြွမ်းကျင်မှုကိုတော်တော်လေးကိုရဲ့ကြွမ်းကျင်မှုကိုတော်တော်လေးကိုမှအချိန်ကြီးပေးပြီးရှာဖွေထားရတာပေါ့နော်အဲဒီတရားလူတွေလည်းအဲ့လိုပဲဖြစ်မှာပါကိုယ့်ရဲ့ကြွန့်ကျင်မှုကိုကိုရှာဖွေပါနော်ကိုကိုကိုအချိန်အများကြီးပေးပါပြီးတော့အောင်မြင်တဲ့နော်အောင်မြင်တဲ့လူတွေလိုပဲကိုကိုကိုအထင်ကြီးပါအခုလက်ရှိအောင်မြင်နေတဲ့လူတွေအကုန်လုံးကိုကိုကိုအထင်သေးတဲ့လူတယောက်မှမပါဘူးနော်သွားကြည့်လိုက်သွားကြည့်လိုက်ပြောပြတာကိုယ့်ရဲ့အားသာချက်ကိုသိဖို့လိုတယ်ဆိုတဲ့အချက်ကလေမချောကပြောပြကျင်တာဘာလဲဆိုတော့တော်တော်ရှာဖွေရခတ်တယ်လို့ပြောတာဘာလို့လဲဆိုတော့မချောတို့ဒါ KFC ပိုင်ရှင်အားလုံးသိကြတယ်မချောဒီအကြောင်းလို့လည်းပြောပြဘူးလေသူကအသက်18နှစ်အသက်ငယ်ငယ်လေးကနေသူဖေလားသူမေလားဆုံးလာလားမသိဘူးနော်အဲသူကတေချာတော့18နှစ်မှာအိမ်အောင်ကြပြီအသက်20မှာကလေးတယောက်အဖေဖြစ်ပြီဘတ်ဒါပေမဲ့လို့သူကအမြဲတမ်းကြာရှုံးနေလူဖြစ်တယ်ဘာမှအောင်မြင်တဲ့လူမဟုတ်ဘူးအိမ်အောင်ကြီးမှအောင်မအောင်မြင်ဘူးစီးပွားရေးလုပ်တယ်မအောင်မြင်ဘူးအလုပ်တွေလုပ်တယ်ခဏခဏအထုတ်ခံရတယ်အဲခဏခဏအဲသူပြဿနာတွေတက်တယ်KFC ပိုင်ရှင်ဘိုးတော်ကသူကသူဘာမှလည်းမကြွမ်းကျင်ဘူးဘာမှလည်းမအောင်မြင်ဘူးအဲ့တော့ကိုအခုချိန်ထိမအောင်မြင်တာကိုလည်းစိတ်ညစ်စရာမလိုဘူးเนาะအဲ့ဒါအထက်ပြောမယ်ကိုအခုချိန်ထိမအောင်မြင်သေးတော့ဘာမှစိတ်ညစ်စရာမလိုဘူးเนาะအဲ့တော့သူဘဝဘာမှဖြစ်မလာတဲ့လူတယောက်အဲ့တော့အသက်60သူဘာလုပ်လဲဆိုတော့စစ်မှုထိုင်းရင်းနဲ့သူပင်စင်ထိုင်းတယ်အဲ့ချိန်မှာသူငိုတယ်အော်ငါကိုပင်စင်ပေးတယ်ဆိုရယ်စာလေးထွက်လာရောငါဟာလောကကြီးမှာအတုံးမကြတော့တာပါလားအတုံးမကြတဲ့လူတယောက်ဖြစ်နေပါပြီလားဆိုသူထိုင်ငိုတယ်သူကသူတက်တည်ဖို့တော့သူစူးစားတယ်သူတက်လုံးဘဝမှာစောက်တုံးမကြလာတာကွာရိုင်းရိုင်းပြောရင်အရပါရပြောရင်ပေါ့ရိုင်းရိုင်းပြောတာမဟုတ်ပါဘူးစဲကျင်လို့ပြောတာမဟုတ်ဘူးနော်သူထိုင်ငိုတယ်ထိုင်ငိုပြီးတော့ခါကြတော့မှသူဘာကျွမ်းကျင်လဲသူလောက်တက်တာဘာရှိလဲဆိုတာကိုပြန်စဉ်းစားပြီးတဲ့နောက်မှာသူဟင်းကောင်းကောင်းချက်တက်တယ်ဆိုပြီးတော့သူချက်ကိုအိမ်ရှင်အိမ်ဘေးနားလူရန်နေပြီးတော့မှချက်ဖို့ပတ်စံချီးပြီးတော့ကျက်ကိုအိမ်မှာကြော်တယ်ကြော်ပြီးတော့ပတ်ဝန်းကျင်ကိုတရုံတရုံတီတရုံတရုံတီလိုက်ပြီးတော့လှဲ့ပြီးအိမ်ပေါက်ဝါးတွေလိုက်ပြီးတော့ရောင်းတယ်အဲ့မှာရင် तू ကနောက်ဆုံးဘာဖြစ်သွားလဲအသက်60ကြော်ပြီးလို့ပင်စင်ရပြီးတော့မှ तू အောင်မြင်တဲ့လူတယောက်ဖြစ်တာဘာဖြစ်လို့လဲသူ့ရဲ့ကျွမ်းကျင်မှုကို तू သိသွားလို့အဲ့ဒီချိန်မှသိတာเนาะ तू တတလုံးစောက်တော့မကြလာတာမြတ်သူ့ရဲ့ကျွမ်းကျင်မှုကို तू တတ်တယ်ကနေသူ့ကို तू တတ်တယ်ဖို့လုပ်ပြီးကခချိန်ခါကြမှ तू သိတာအဲ့တော့အဲ့ဒီဟာနေပြီးတော့မှ तू ဟာအသက်60ကြော်မှအောင်မြင်တယ်ဆိုတဲ့ဘဝကို तू ရောက်သွားရှာတာနော်အခုဆိုရင် KFC ဆိုတာတကဘာလုံးမှာကြက်ကြော်လေမချောတို့အကုန်လုံးဇေကြီးပေးဝယ်စားနေကြက်ကြော်ဖြစ်သွားတယ်နော်ဟုတ်တယ်မလားသူနာမည်မြန်မာပြည်ရောက်လာတာမကြသေးဘူးနော်မချောအိမ်အောင်တက်တန်းလောက်တောင်းမရှိသေးဘူးမချောအိမ်အောင်ကြကကြတော့ KFC ကြက်ကြော်စားခြင်းလို့မချောမြို့သားအဲ့တော့စာလုံးမှာနေအစင်ကပူကနေပြီးတော့မှ KFC ကြက်ကြော်ကိုမချောသူ့ပြန်လာတာကိုလှမ်းမာပြီးတော့စားတာအိမ်လဲရောက်ရောရန်ကုန်လဲရောက်ရောဒေစိတ်လဲရောက်ရောကြက်ကြော်ကြီးကပွာစီပြော့ပြဲလို့မမတ်ရရဘဝမှာအဲ့တော့မချောအိမ်အောင်ကြပြီးတဲ့ဒီ KFC ကြက်ကြော်မြန်မာပြိုမရောက်သေးဘူးလေ။နော်။အဲအဲ့အာမျိုးပြောပြတာအောင်မြင်နေဆိုတာကကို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 သိတဲ့အချိန်ကြောင့်မှအောင်မြင်သွားတာ။နော်။ကိုရဲ့ကြွားကျင်မှုနောက်တစ်ခုဂျမားတို့ကြည့်။နော်မချောပြောပြမယ်ဂျမားတို့ကြည့်။နော်ဂျမားတို့ဘာဖြစ်လဲ။သူ့ဆောက်တော့မကြောက်လေ။မမရန်ပြောမယ်မဆောက်တော့မကြောက်ဘူး။အလုံးလှုပ်တဲ့လူတွေအလုံးရှောက်တဲ့လူတွေအကုန်လုံးထဲမှာအကုန်အောင်ပြီးသူတယောက်တည်းပဲကြားတယ်အမြဲတမ်း။သိလား။သူမကြွမ်းကျင်ဘူး။နေပယ်တခုကိုသူသူ့ရဲ့ဘာသာရက်တွေသူ့ရဲ့နေပယ်တွေမှာသူမကျွမ်းကျင်ဘူးဒါပေမဲ့သူ့ဘယ်နေရာမှာကျွမ်းကျင်လဲသိလားသူများတွေကိုစီမံခန့်ခွဲဖို့ကျွမ်းကျင်တဲ့လူတွေကိုနေရာချတဲ့နေရာမှာသူကတော်တဲ့လူတယောက်ဖြစ်တယ်နော်သူ့ကိုသူသူ့ဘယ်နေရာမှာကျွမ်းကျင်လဲဆိုတာကိုသိသွားတဲ့အချိန်မှာသူချမ်းသာသွားတာဂျမနော်ဒါလူတွေကအကုန်လုံးအဲ့လိုပဲအခုအချိန်မောင်းရောက်နေမနန်းနေ့လေ17နာရီကနေသွားစားအောင်မှာရန်ကုန်ကလူတွေသွားစားလိုက်နော်သူရဲ့အရေးချင်းကိုသွားလေလာသွားတိမပြုတ်နေ့လည်း12နာရီကနေညနေ9နာရီအထိပဲဖွင့်တာအချိန်ပေါင်းတနေ့ကို8သိန်းရနေ10သိန်းမျိုးရောင်းရတယ် YouTube မှာပြေးကြည့်လိုက်မနန်းမချောအခုမှကြည့်လိုက်ကြည့်ပြီးတော့အားရပါရလာပြောပြသူရဲ့အချိန်ပေါင်းလေးတွေကင်တာထုတ်တာပိုးတာလှုပ်ထားတာလုံးဝကို standard ကိုမြင့်နေတာမကျေစမ်း
အချင်းမောင်းဆိုတာပြောရမယ်ဆိုရင်အချင်းမောင်းတယ်ဆိုတာတို့ပမာလူမျိုးတွေကပြောမယ်ဆိုရင်တိတ်အစင်တိုင်းမြင့်နေတယ်မှာဘယ်သူမှမပါဘူးစီးပွားရေးလုပ်ငန်းရှင်ကြီးတွေမှာမပါဘူးဘတ်ဒါပေမဲ့လို့သူတနေ့ကို၈သိန်းရနေ၁၀သိန်းရောင်းရတယ်ဆိုတော့သူ့ရဲ့အမျက်ကိုစဉ်းစားကြည့်လိုက်သိန်းကိုရာချီထောင်းကြည့်အလုံးလုံးနေတဲ့လူတစ်ယောက်ရဲ့တနေ့စာအမျက်နဲ့အတူတူပဲသိလားအဲ့ဒါအချင်းမောင်းရောင်းတာဒါပေမဲ့လို့သူ့အလုပ်ကိုသူအထင်မသေးဘူးသူ့ကိုယ်သူအထင်မသေးဘူးအဲ့ဒါအရန်ရေးကြည့်တယ်ကိုကိုကိုတန်ဖိုးထားတာပို့တိတ်အရေးကြီးတယ်သူဘွားကိုသူတံမိုးထားတာလေသူရဲ့ကျွမ်းကျင်မှုကိုသူတံမိုးထားတာသူဘာကျွမ်းကျင်လဲဆိုတော့သူကောင်းကောင်းသိတယ်ပြီးတော့သူဘလောက်အချိန်ပေးပြီးအလုပ်လုပ်လဲဆိုတော့သူရဲ့တန်ရှင်းတက်ရက်ဆိုတာလုပ်ပုံကိုင်ပုံတွေကိုကြည့်ရင်သိတာတယ်သူဘလောက်အချိန်ပေးလေလာပြီးအချိန်ပေးပြီးတော့သူ့ကိုယ်သူအချိန်ပေးပြီးဘလောက်တင်ယူထားလဲဘလောက်စူးစမ်းထားလဲဆိုတော့မချို့မြင်တာနဲ့သိလို့ရတယ်သူ့ကိုယ်သူအထင်မသေးတဲ့အတွက်အချင်မောင်းကိုကြည့်တီးတက်ဆိုင်နဲ့ကနားနဲ့တိတိကျကျဖွင့်ပြီးတော့ရောင်းတယ်ဆိုတာသူ့ကိုယ်သူအထင်မသေးဘူးဆိုတာပေါ်လွင်တယ်သူရဲ့ကျွမ်းကျင်မှုကိုဘလောက်အချိန်ပေးပြီးဒီဇိုင်းမမတ်လောက်လာလဲဆိုသူနေခဲ့တဲ့တာချီလိုက်မဲဆိုင်အခုရန်ကုန်ရောက်တဲ့အထိသူဒီအလုပ်ကိုဒီဇိုင်းမမတ်လောက်လာတာကိုတွေ့ကြည့်အဲ့တော့လူတိုင်းမှာကျွမ်းကျင်မှုတွေရှိတယ်နော်ဥမာညီကိုတွေ့ကြည့်အခုပြောသလိုပဲ register တောင်သူ့ကိုသူနိုင်ငံတော်မှာတင်ထားပြီးသားနော်ငပိညနေသူရောင်းတာပဲချိန်ရလဲညနေ3နာရီရနေပြီးတော့မှတဲ့ညနေ9နာရီခွဲ6နာရီဆိုသိန်းနေတဲ့တနေ့ကိုငပိရေ3သိန်းမိုးရောင်းရတယ်သူရဲ့အမြတ်တနေ့တနေ့ကိုတသိန်းခွဲလောက်ရှိတယ်တိုက်ရှိတယ်ကားနှစ်စီးပိုင်တယ်2013ခုနှစ်အလုပ်လုပ်ခဲ့တာဖြစ်တဲ့အတွက်ကြောင့်သူဟာဘလောက်ဒီဇိုင်းမမတ်လုပ်ပြီးတော့ဘလောက်သူ့ရဲ့ quality ကိုထိမ့်သိမ့်သူ့ကိုယ်သူအချိန်ပေးပြီးတော့ဘလောက်တန်ဖိုးထားစွာနဲ့သူ့ကိုယ်သူတော့ register တင်ထားပြီးအလုပ်လုပ်လဲဆိုတာကိုပြောပြ international ကိုတော့ရောက်နေပြီသူ့ရဲ့ငပိရေနော်ဆိုလိုချင်တာကမချောပြောပြချင်တာကမချောတို့တွေမှာအောင်မြင်ရခြင်းရဲ့အဓိကအကြောင်းရင်းကမချောတို့ကကိုယ့်ကိုယ်ကိုတန်ဖိုးမထားဘူးကိုယ့်ရဲ့ကျွမ်းကျင်မှုကိုတန်ဖိုးမထားဘူးအမြင်ကိုယ့်ရဲ့ကျွမ်းကျင်မှုကိုမသိဘူး sorry ကိုယ့်ရဲ့ကျွမ်းကျင်မှုကိုကိုယ်သိဖို့လုပ်မယ်ကိုယ့်ကိုယ်ကိုအချိန်ပေးပြီးတော့ဒီနေ့ live လွှင့်တယ်ဒီနေ့ live ထက်မနက်ဖြန် live မှာငါဘာကောင်းလွှင့်ရမလဲဆိုတာမျိုးကိုကိုယ့်ကိုယ်ကိုချိန်ပေးပြီးတော့တည်ဆောက်ပါနော်ဒီနေ့ post တွေထက်မနက်ဖြန် post တွေရဲ့ဘလို့ creation ကောင်းအောင်လုပ်မလဲဆိုတာအချိန်ပေးပြီးတည်ဆောက်မယ်ကိုယ်ဘာကျွမ်းကျင်လဲကိုဗီဒီယိုလေးတွေလုပ်တယ်ဒီနေ့ဗီဒီယိုထက်နောက်ရက်ဘယ်လိုဗီဒီယိုမျိုးတွေဒီတက်ကောင်းတဲ့ဘယ်လိုဗီဒီယိုမျိုးတွေကိုငါ creating ဘယ်လိုလုပ်သွားမယ်လူတွေကရားလက်ကိုပဲမျှော်မှန်းတယ်မချောတွေ့သလောက်လေအကျော် online မှာဈေးရောက်နေတော့အမရေရောင်းရတာမရောင်းရဘူးဆိုတာပဲလာပြောတယ်တမိဘယ်ဟာနေပြီးတော့မှဘယ်လိုတိုးတက်အောင်ဘယ်လိုလုပ်ရမလဲလို့ဘယ်သူမှလာမမေးဘူးမချောလဲလီဒါကြီးပါပဲเนาะမချောအောက်မှာလဲလီဒါအဲအကျန်နေအများကြီးရှိတယ်အမြင်တမ်းလာပြောတယ်အမရေဒီလား90ကုန်နဲ့နောက်လား100ကုန်နေတာဘယ်လိုလုပ်ရမလဲဆိုတာပဲလာမေးတယ်နော်လာမေးတဲ့လူမှန်တယ်ရလက်အတွက်ပဲလာမေးတယ်ကိုကိုတိုင်းလည်းအဲ့လိုပဲရလက်ကိုကြည့်ပဲမျှော်ကြည့်ခဲ့ဘူးတယ်ဒါပေမဲ့အဲ့ရလက်ကိုမျှော်ကြည့်လေလူတွေကရလက်မထွက်လေဆိုတာကိုမသိကြဘူးကိုကိုရဲ့ကျွမ်းကျင်မှုတွေကိုအချိန်ပေးပြီးပေးဆက်ပြီးတော့တိုးတက်အောင်လို့မလုပ်ကြလို့ပဲနော်အဲ့တော့မချောတို့တွေကရလက်တွေကိုမျှော်မှန်းပြီးတော့လောက်တာမှန်ပေမဲ့အဲ့ရလက်ကိုစိတ်ထဲမထည့်ပဲနဲ့ကိုရဲ့ကျွမ်းကျင်မှုတွေကိုစိတ်ထဲထည့်ရမယ်ကိုယ့်ရဲ့ကျွမ်းကျင်မှုကိုယ့်ရဲ့ဘယ်နေရာမှာကိုကအားသာလဲဆိုတာကိုကိုကိုကောင်းကောင်းသိအောင်လုပ်မယ်ပြီးတော့ကိုယ့်ရဲ့ကျွမ်းကျင်မှုတွေကိုတစားတစားအစ်မြင့်လာအောင်တစားစားတိုးတက်လာအောင်လို့အချိန်ပေးမယ်နော်ကိုယ့်ရဲ့လုံနိုင်စွမ်းတွေကိုဘာကြောင့်မှဘာကြောင့်မှဆိုပြီးတော့တေးသေးလေးအဖြစ်နဲ့မကန့်တက်ဖဲနဲ့မချောလို့တွေကိုကိုကိုအထင်ကြီးပြီးတော့ယုံကြည်ချက်အဖြစ်နဲ့ self confidence အဖြစ်နဲ့စိန်ခေါ်ပြီးတော့အလုပ်လုပ်မယ်ဒီနေ့ကစပြီးတော့အဲ့လိုမျိုးလုပ်သွားမယ်အခုမချောလို့ဆိုရင်မချောလို့လည်းစိတ်သွားတိုင်းကိုမပါဘူးဘာလို့လဲမီးအစင်မပြေဘူး data အစင်မပြေဘူးမချောလို့တွေကနော်ကိုယ့်ရဲ့ကျွမ်းကျင်မှုကိုကိုသိအောင်လုပ်ဖို့ကသူကသိက်ခတ်ပါတယ်အဲ့အတွက်ကိုကိုကိုရှာဖွေဖို့ရာအတွက်အလုပ်တစ်ခုကိုဒီဇိုင်းမမတ်လုပ်ပါဒီနေရာကငါတကယ်ကျွမ်းကျင်တာလားအချိန်ကာလအတိုင်းအတာတစ်ခုတည်းငါဘယ်နေရာမှာပေးဆက်ခဲ့ပြီးငါဘယ်လောက်ကျွမ်းကျင်လဲဆိုတော့ကိုကိုကိုသိချပြန်စမ်းစစ်ပါဟော KFC ကြက်ကျော်ပိုင်ရှင်တော်မှအသက်60ပြည့်မှာကိုအเจ้าကိုသိသွားတာနော်အဲ့တော့တို့တွေလည်းငယ်သေးတယ်တို့မှာရှာဖွေဖို့အချိန်ကြီးအများကြီးရှိသေးတယ်ရှာဖွေကြမယ်အဲ့ဒါလည်းသူမရှာဖွေခဲ့လို့လို့မကြောထင်ပါတယ်သူလောကကြီးထဲမှာဓမ္မဝတရားကြီးထဲမှာပဲသူကျင်လည်ပြီးတော့เนาะချောလေးရေမိင်္ဂလာပါ like ကပြီးကနေပြီးညီမလေးရေပြန်ပြီးတော့ကြည့်ပြပါเนาะအဲ့တော့အကျိုးရှိရေလဲဒီ like ကိုကြည့်တဲ့လူတွေအားလုံးကိုယ့်အတွက်အကျိုးရှိမယ်တစုံတရာအကျိုးရမယ်လို့ဆိုရင်တော့ like လေးကို share သွားပြီးမမိပါနဲ့လို့မချော request လုပ်ပါတယ်အားလုံးသိအောင်လို့ပါเนาะအဲ့တော့အားလုံး modi ရအောင်လို့ပါမချော့မနေ့ခင်းတိုင်းလို့လို့ဒီလို modi like လေးတွေလာပေးတာ sorry เนาะအဲ့တော့ခါကြတော့ကိုယ့်ရဲ့ကျွမ်းကျင်မှုကိုတို့တွေကသိဖို့ရတိတ်ခတ်ပါတယ်မချော့တို့တွေလဲကိုယ့်ရဲ့ကျွမ်းကျင်မှုကို
kau ti biro, kau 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 yauji mushi leh, ti biro macam hari babu. Ada tahu macam orang desain macam sah biro, log doa me, kau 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 acheh ni amyaji pe me, kau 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 tani tani dua orang lo cuci me, adik aku kau kau teh mesti boleh lure, sab konfian aku mau lure, biro senkau boleh lure, no senkau boleh lure. Ada kau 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 senkau ano, tu mianya senkai nama, tu mianya senkau kai nama, aku tak mula log doa boleh lure, sura aku macam apa, biar biar cemar eh, ada di ni biar biar eh, mana ye acau, umah ni ye acau. Tak macam orang yang mabi, macam orang aku yang kau mabes sih barai. Ayo, berubah macam ni sahaja luri le. Tua biru api lah, no tua biru lila, walau macam macam biru je macam. Macam orang tua aku macam ayah, tio, ayah ayah tua aku macam umur yang biru le, sahur orang tua sahur macam. Mana ye cuma orang le, api biru tua api macam. Turu ye ye cingu turu, ati macam biru macam, no. Turu ye berubah macam, kau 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 tamu tamu turu le lisa macam. Ano turu le, turu tu ni alu muka dah. Kau ni jari macam lu ni adu yume, bo, no? Jari lu adu yume, koko kita muthah biro, koko kita jom cium api ni, koko kita biar biar biro, sanse ini, lelai ini, acah ini biro ni, macam lu ni, awam mesti go, nasi mama, cuaca biro, tua jam eh, surau go, ada yang lain mama, ayam muthah bane, macam lu ni, ayam cium mama, ayam muthah bane, tapi biro biar cuma eh, ada macam ni live play go, di ni, kalau ni berasal dari live bane, wujud biro lu ni, alam dia cuci dia go, jadi niaya cuma, jadi niaya cuma, jadi niaya cuma eh. Kau tu acuh sih mesuain orang, di lain ni usah doa biu mami bane lu biar ini ni, macam apa? Ni kau coba deh, alam cuma coba deh, ada bye bye, alam jadi niaya cuma deh.